BMS ကရဲ့အဓိကလှုပ်ဆောင်ချက်၄ခုကတော့နံပါတ်1 monitoring စောင့်ကြည့်ပေးတာဖြစ်ပါတယ်နံပါတ်2 computing တွက်ချက်ပေးတာဖြစ်ပါတယ်နံပါတ်3 protecting ကာကွယ်ပေးတာဖြစ်ပါတယ်နံပါတ်4ကတော့ balancing ချိန်ညှိပေးခြင်းဖြစ်ပါတယ် Hi အားလုံးပဲမင်္ဂလာပါဒီနေ့တော့ BMS ကတ်လေးတွေအကြောင်းကိုရှင်းပြသွားမှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါဦးTake Uni YouTube Channel ကနေနှွေးထွေးစွာကြိုဆိုပါတယ် BMS ဆိုတာက Battery Management System ဖြစ်ပါတယ်မြန်မာလိုတိုက်ရိုက်ဘာသာပြန်ရမယ်ဆိုရင်တော့ Battery စီမံခန့်ခွဲမှုစနစ်ဖြစ်ပါတယ်ဒီမှာ BMS ကတ်လေး၄ခုရှိပါတယ်ဒီ BMS ကတ်လေးတွေကို Battery နဲ့ဘယ်လိုချိတ်ဆက်ရမလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်ဒီဘက်ကကတ်အပြာရောင်လေးနဲ့10 ampere ကတ်ဖြစ်ပါတယ်သူက3 series battery 3လုံးနဲ့ချိတ်ဆက်ပြီးတော့အသုံးပြုရမှာဖြစ်ပါတယ်10 ampere ကတ်ဖြစ်ပါတယ်ဒီဟာလေးဒီဘက်ဘေးလေးဟာချိုးပလိုက်ရမှာဖြစ်ပါတယ်ဒါမချိုးရသေးလို့အပူပါလာတာဖြစ်ပါတယ်ဒီဟာလေးကိုချိုးပလိုက်ရမှာဖြစ်ပါတယ်ဒီမှာဘာတွေရေးထားလဲ10 ampere ကတ်လေးကိုဟိုကြည့်မှာဖြစ်ပါတယ်ဒီ10 ampere ကတ်လေးကဒီမှာ10 ampere လို့ရေးထားပါတယ်ပြီးဒါတွေကတော့ battery နဲ့ချိတ်ဆက်ရမယ့်နေရာတွေဖြစ်ပါတယ်ဒီမှာ B1 လို့ရေးထားပါတယ်ပြီးဒီမှာ B- battery အနုတ်ပြီးဒီမှာကျတော့ B+ battery အပေါင်းဖြစ်ပါတယ်ပြီးဒီဘက်ကျတော့ B2 battery 2ဖြစ်ပါတယ်ပြီးဒီနေရာလေးတွေကတော့ charging အတွက်ရော discharge အတွက်ရောချိတ်ဆက်ရမယ့်နေရာဖြစ်ပါတယ်အားသွင်းဖို့အတွက်ရောအားထုတ်သုံးဖို့အတွက်ရောဒီနားမှာချိတ်ဆက်ရမှာဖြစ်ပါတယ်အနောက်ဘက်ကိုကြည့်မှာဖြစ်ပါတယ်နောက်ဘက်မှာဆိုရင်ဒီမှာ battery ကြိုးချိတ်ရမယ့်နေရာရှိပါတယ်0 volt ချိတ်ရမယ့်နေရာရှိတယ် 3.7 volt ချိတ်ရမယ့်နေရာရှိတယ် 11.1 volt ချိတ်ရမယ့်နေရာရှိတယ်7.4 volt ချိတ်ရမယ့်နေရာရှိတယ်၄နေရာရှိတာကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်ဒါကတော့ charging အပေါင်းနဲ့အနုတ်အားသွင်းဖို့အတွက်ရောအားထုတ်သုံးဖို့အတွက်ရောဖြစ်ပါတယ်ဒီဘက်ကတော့အနုတ်ဖြစ်ပြီးတော့ဒီဘက်ကတော့အပေါင်းဖြစ်ပါတယ်ထုတ်သုံးမဲ့လုတ်ကတော့ maximum 10 ampere ထုတ်သုံးလို့ရမှာဖြစ်ပါတယ်10 ampere အများဆုံးထုတ်သုံးလို့ရမှာဖြစ်ပါတယ်ဒါကတော့10 ampere BMS ကလေးဖြစ်ပါတယ်ဒီဟာလေးကတော့20 ampere BMS ကလေးဖြစ်ပါတယ်3 series 3S 20 ampere BMS ကလေးဖြစ်ပါတယ်ဒီကက်ကလည်းခုန10 ampere ကက်နဲ့တိတ်တော့မကွာပါဘူးဘက်ထရီချိတ်ဆက်ရမယ့်နေရာလေးတွေပြောပြသွားမှာဖြစ်ပါတယ်ဒီနားမှာကတော့0ကိုချိတ်ဆက်ရမယ့်နေရာဖြစ်ပါတယ်တနည်းအားဖြင့်ဘက်ထရီအနုတ်ဒီမှာချိတ်ဆက်ရမှာဖြစ်ပါတယ်ပြီးရင်ဒီမှာ 4.2 volt ချိတ်ဆက်ရမှာဖြစ်ပါတယ်ပြီးရင်ဒီအောက်မှာကျတော့ 8.4 volt ချိတ်ဆက်ရမှာဖြစ်ပြီးတော့ဒီပေါ်မှာကျတော့ 12.6 volt ချိတ်ဆက်ရမှာဖြစ်ပါတယ်ဒီဘက်ကတော့ charging နဲ့ discharge အတွက်အားသွင်းဖို့အတွက်နဲ့အားထုတ်သုံးဖို့အတွက်အနုတ်နဲ့အပေါင်းဖြစ်ပါတယ်အနောက်ဘက်ကိုတစ်ချက်ကြည့်ပါမယ်ဒီနောက်ဘက်မှာဆိုရင်0 volt အနုတ်ကိုဒီမှာချိန်ရမှာဖြစ်ပါတယ်ဘက်ထရီကနေဒီမှာ0 volt အနုတ်ကိုဒီမှာချိန်ရမှာဖြစ်ပါတယ်ဒါကတော့ 4.2 volt ဖြစ်ပါတယ်အဲ့တော့ 8.4 volt ဖြစ်ပါတယ်ဒီမှာ 12.6 volt ချိန်ဆက်ရမှာဖြစ်ပါတယ်ဒါကတော့ charging နဲ့ discharge အတွက်အားသွင်းဖို့နဲ့အားထုတ်သုံးဖို့အတွက်ဖြစ်ပါတယ်10 ampere ကတ်နဲ့20 ampere ကတ်နဲ့ကတိတ်ပြီးတော့ကွာခြားမှုမရှိပါဘူးဝါယာချိတ်ဆက်ပုံတွေအတူတူပဲဖြစ်ပါတယ်ဒီဟာလေးကြတော့ 3S 40 ampere ကတ်ဖြစ်ပါတယ်3 series 40 ampere ကတ်ဖြစ်ပါတယ်သူကတော့ဒီခုန10 ampere 20 ampere ကတ်တွေနဲ့ပုံစံတိတ်မတူတော့ပါဘူးဒီမှာက0 volt ချိန်ရမယ့်နေရာဖြစ်ပါတယ်ဒီမှာကတော့ 4.2 volt ချိန်ရမယ့်နေရာဖြစ်ပါတယ်ပြီးရင်ဒီပုံမှာ 8.4 volt ပြီးဒီနားမှာ 12.6 volt ချိတ်ဆက်ရမယ့်နေရာတွေဖြစ်ပါတယ်ပြီးရင်ဒီမှာကျတော့အပေါင်းနဲ့အနုတ် charging နဲ့ discharge အတွက်
အားသွင်းဖို့နဲ့အားထုတ်သုံးဖို့အတွက်ဖြစ်ပါတယ်ဒီအနောက်ဘက်ကိုတစ်ချက်လေးကြည့်ကြည့်မှာဖြစ်ပါတယ်ဒီအနောက်ဘက်မှာဒီမှာခုနပြောသလိုပဲဒီမှာ0 volt ကတော့ battery ရဲ့အနုတ်ကိုလာတိုက်ရမှာဖြစ်ပါတယ်ပြီးရင်ဒီမှာ 4.2 volt ပြီးရင်ဒီမှာ 8.4 volt ဖြစ်ပြီးတော့ဒီမှာ 12.6 volt ဖြစ်ပါတယ်ဒီမှာတော့ charging နဲ့ discharge အတွက်ဖြစ်ပါတယ်ဒါတော့40 ampere ကတ်အတွက်ဖြစ်ပါတယ်ဒီခုနက30 ampere ကတ်ရော20 ampere ကတ်ရော40 ampere ကတ်ရောအားလုံးက charging နဲ့ discharge အသွင်းတဲ့နေရာအထုတ်သုံးတဲ့နေရာတွေကတနေရာတည်းပဲဆိုတော့တွေ့ရမှာဖြစ်ပါတယ်။နောက်ဆုံးတစ်ခုပဲကြံပါတယ်။ဒီကတော့ 3S60A 3 series 60 ampere ကတ်ဖြစ်ပါတယ်။ဒီကတ်ကတော့တခြားခုနကပြခဲ့တဲ့ကတ်တွေနဲ့မတူပါဘူး။ဒီမှာဝါယာကြိုးတွေဘယ်လိုဆက်တွယ်ရမလဲဆိုရင်ဒီကတော့0 volt တနည်းအားဖြင့် battery အနုတ်ဖို့ဖြစ်ပါတယ်။ပြီးရင်ဒီဘက်ကတော့ 4.2 voltချိတ်ဆက်ရမယ့်နေရာဖြစ်ပါတယ်ပြီးရင်ဒီပေါ်မှာကျတော့ 8.4 volt ဖြစ်ပါတယ်ပြီးရင်ဒီမှာကျတော့ 12.6 volt ဖြစ်ပါတယ်ပြီးရင်ဒီ60 ampere ကတ်မှာထူခြားတာကတော့ချလို့ရမယ့်နေရာတတ် discharge လို့ရမယ့်နေရာတတ်ပါတော့တွေ့ရပါတယ်ဒါတော့အသွင်းရမယ့်နေရာဖြစ်ပြီးတော့ဒီဘက်ကတော့အပြန်ထုတ်သုံးရမယ့်နေရာဖြစ်ပါတယ်60 ampere ကတ်တွေကတခြားကတ်တွေနဲ့မတူတာကိုတွေ့ရပါတယ်အနောက်ဘက်ကိုတစ်ချက်ကြည့်ကြည့်မှဖြစ်ပါတယ်အနောက်ဘက်မှာလည်းခုနကရှင်းပြထားသလိုပါပဲဒီမှာ battery အနုတ်ကို0 volt ချိတ်ဆက်ရမယ့်နေရာရှိတယ် 4.2 volt ချိတ်ရမယ့်နေရာရှိတယ် 8.4 volt ချိတ်ရမယ့်နေရာရှိတယ်ပြီးရင်ဒီမှာကတော့ 12.6 volt ချိတ်ရမယ့်နေရာဖြစ်ပါတယ်ဒါကတော့အသွင်းရမယ့်နေရာအနုတ်နဲ့အပေါင်းဖြစ်ပါတယ်ဒီမှာတော့ discharge လုပ်ဖို့အားထုတ်သုံးဖို့အနုနဲ့အပေါင်းဖြစ်ပါတယ်။ဒါကတော့ 3S BMS ကတ်လေးတွေဖြစ်ပါတယ်။ ampere မတူတဲ့ 3S BMS ကတ်လေးတွေဖြစ်ပါတယ်။ဒါကတော့30 ampere ကတ်ဖြစ်ပါတယ်။ဒါကတော့20 ampere ကတ်ဖြစ်ပါတယ်။ပြီးရင်ဒါကတော့40 ampere ကတ်ဖြစ်ပါတယ်။ဒါကတော့60 ampere ကတ်ဖြစ်ပါတယ်။ပြီးရင် BMS နဲ့ဆိုင်တဲ့အကြောင်းအရာလေးတွေကိုဆက်ပြီးတော့သင်ပြပေးသွားမှာဖြစ်ပါတယ်။ဒီ BMS မှာပါတဲ့60 ampere တို့40 ampere တို့30 ampere တို့20 ampere တို့ဆိုတာဘာအတွက်လဲဆိုတာကိုရှင်းပြမှာဖြစ်ပါတယ်။ဥပမာဒီ60 ampere ကတ်မှာဆိုရင် discharge အများဆုံးလုပ်နိုင်မှာကတော့60 ampere အထိဖြစ်ပါတယ်။အဲတော့အားကိုထုတ်သုံးတဲ့အခါမှာ60 ampere အထိထုတ်သုံးလို့ရမှာဖြစ်ပြီးတော့အားပြန်သွင်းတဲ့အခါကျတော့သူရဲ့တစ်ဝက်ဖြစ်တဲ့30 ampere အထိအားသွင်းလို့ရမှာဖြစ်ပါတယ် battery package ကြီးတဲ့ဟာတွေ battery အိုးကြီးတဲ့ဟာတွေဆိုရင်မြန်မြန်အားသွင်းလို့ရမှာဖြစ်ပါတယ်ဒီနေ့၎င်းပဲဒီမှာ40 ampere ကတ်ဆိုရင်လည်း discharge အားထုတ်သုံးမယ်ဆိုရင်40 ampere အထိထုတ်သုံးလို့ရမှာဖြစ်ပြီးတော့အားပြန်သွင်းတဲ့အခါမှာသူရဲ့တစ်ဝက်20 ampere အထိအားသွင်းပေးလို့ရမှာဖြစ်ပါတယ်ကျန်တဲ့30 ampere တို့20 ampere တို့လည်းအဲ့ဒီသဘောအတိုင်းပဲဖြစ်ပါတယ်ဒီလို ampere များတဲ့ကတ်တွေကိုကြတော့ကြီးတဲ့ battery package တွေ battery အိုးကြီးတွေအတွက်အသုံးပြုလို့ရမှာဖြစ်ပါတယ်ဒီလို10 ampere ကတ်တွေ20 ampere ကတ်တွေကြတော့ battery package သေးတာတွေ battery အိုးသေးတာတွေအတွက်အသုံးပြုလို့အသင့်တော်မှာဖြစ်ပါတယ်ကျွန်တော်တို့ BMS ကို battery တွေမှာတပ်ဆင်ပြီးအသုံးပြုရတဲ့ရည်ရွယ်ချက်တွေအများကြီးရှိပါတယ် BMS ကတ်တွေကအဓိကဘာတွေလောက်ဆောင်ပေးတယ်လဲဆိုရင်နံပါတ်1ချက်ကတော့ monitoring ဖြစ်ပါတယ်စောင့်ကြည့်ပေးတာဖြစ်ပါတယ်ဘာတွေကိုစောင့်ကြည့်ပေးလဲဆိုရင်ဒီ battery ရဲ့အပူချိန် temperature ရဲ့ voltage ရဲ့နောက်ပြီးတော့ battery package ထဲမှာရှိတဲ့ battery တစ်လုံးချင်းစီရဲ့ ampere ကိုစောင့်ကြည့်ပေးမှာဖြစ်ပါတယ် BMS ကရဲ့ဒုတိယလှုပ်ဆောင်ချက်ကတော့ computing တွက်ချက်ပေးတာဖြစ်ပါတယ်ဘာတွေကိုတွက်ချက်ပေးလဲဆိုရင် battery ရဲ့အပူချိန်တွေ voltage တွေ percentage ရာခိုင်နှုန်းရဲ့ battery ရဲ့ health battery ကဘယ်လောက်ကောင်းသေးတယ်လဲဆိုတာကိုစစ်ဆေးပေးတယ်နောက်ပြီးတော့သူရဲ့အမြင့်ဆုံး ampere ဘယ်လောက်ရှိမလဲဘယ်လောက် discharge လုပ်နိုင်မလဲဘယ်လောက်အားထုတ်သုံးလို့ရမလဲစသည်ဖြင့်တွက်ချက်ပေးတာဖြစ်ပါတယ်နောက် BMS ကရဲ့တတိယလှုပ်ဆောင်ချက်ကတော့
ဒီဘက်ထရီကိုကာကွယ်ပေးတာဖြစ်ပါတယ်ဘယ်ကနေကာကွယ်ပေးလာလဲဆိုရင် over current မဖြစ်အောင်ပြီးတော့ high voltage တွေမဖြစ်အောင်ကာကွယ်ပေးထားတာဖြစ်ပါတယ်ပြောချင်တာကတော့ဘက်ထရီတစ်လုံးမပျက်စီးသွားအောင်အပူမလွန်အောင် voltage တွေမလွန်အောင် current တွေမလွန်အောင်ထိန်းသိမ်းပေးတာဖြစ်ပါတယ်နောက်ဆုံး BMS ကရဲ့လှုပ်ဆောင်ချက်တစ်ခုကတော့ battery package မှာပါတဲ့ battery cell တွေအားလုံးရဲ့ battery package မှာပါတဲ့ battery အလုံးတိုင်းရဲ့ voltage တွေ current ampere တွေကိုချိန်ညှိပေးတာဖြစ်ပါတယ် balancing လုပ်ပေးတာဖြစ်ပါတယ်အဲ့တော့ပြန်ပြောရမယ်ဆိုရင် BMS ကရဲ့အဓိကလှုပ်ဆောင်ချက်၄ခုကတော့နံပါတ်1 monitoring စောင့်ကြည့်ပေးတာဖြစ်ပါတယ်နံပါတ်2 computing တွက်ချက်ပေးတာဖြစ်ပါတယ်နံပါတ်3 protecting ကာကွယ်ပေးတာဖြစ်ပါတယ်ဒီနံပါတ်4ကတော့ balancing ချိန်ညှိပေးခြင်းဖြစ်ပါတယ်လောလောဆယ်ကျွန်တော်မှာတော့ဒီ 3S BMS ကတ်လေးတွေပဲရှိတဲ့အတွက်ကြောင့်မလို့ 3S BMS ကတ်လေးတွေအကြောင်းပဲရှင်းပြသွားတာဖြစ်ပါတယ်အဲ့တော့မိတ်ဆွေများအနေနဲ့ဒီ BMS ကတ်လေးတွေအကြောင်းကိုအနည်းငယ်သိပြီးလောက်ပြီးလို့ယူဆပါတယ်မရှင်းတာနားမလည်တာရှိရင် CB မှာရေးထားပေးခဲ့လို့ရပါတယ်ကျွန်တော်ရဲ့ Take Unique Channel ဆက်ပြီးတော့ရပ်တည်နိုင်ဖို့အတွက် VPN လေးခံပြီးတော့ကြည့်ပေးကြပါ Like Subscribe and Share လုပ်ပေးကြပါ Channel လေးဆက်ပြီးတော့ရပ်တည်နိုင်ဖို့အတွက်ဖြစ်ပါတယ်အားလုံးကိုမေတ္တာရပ်ခံပါတယ်နောက်ပြီးတော့ဒီထက်ကောင်းတဲ့ဗီဒီယိုလေးတွေကိုလည်းဆက်ပြီးတော့စူးစမ်းတင်ဆက်သွားမှာဖြစ်ပါတယ်လာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့